မရှိတော့လို့ဘာမြေတစ်ဖက်ဆုံးကိုပေါ်ရောက်ချင်လင်းလေးတွေလွမ်းနေကိုရဲ့ရင်နဲ့ပြင်းနေခဲ့ပြီနာကျင်ခြင်းများနဲ့လောကလေးခန္ဓာရဲ့စွမ်းမရှိလို့ကိုမေရဲ့ချစ်ကိုလောလင်းမိလို့နေနေမှာမဲနာရောက်လာတဲ့မှာဒီချိန်မှာမဲဒီလူတွေများနေရင်ခွေတစ်ခုမှာပြောမြူလို့နေလေဝင်းလေးမရှိတဲ့ဒီမှာIs it